formula ကိုကျတော့ formula စမ်းပြမှာနော် formula စမ်းပြမယ်ဆိုတော့ကျွန်တော် small ဗျာ small လောက်မယ်ကျွန်တော် small လောက်မယ် formula စမ်းပြတာနော် formula စမ်းပြတာကျွန်တော်မထိုးကျွန်တော် small လောက်လိုက်ပြီဗျာနော်ပထမတစ်ချက်ကတော့ကန်လို့ပဲပထမတစ်ချက်ကတော့ကန်လို့ကျွန်တော်ဝင်နိုင်သွားပြီပေါ့နော် small ဆောင်းရကျွန်တော်များဖိပြန်လာဖိပြန်လောင်းနေTI လေးဆော့လို့ရတယ်ဗျာနော်အခုပေါ်မြင်လာ TI လေးဆော့လို့ရတယ်ဝင်ကိုတွေပါတယ်ဘာညာဆုံးဆော့လို့ရတယ်ဖိကိုလောင်းနိုင်ဗျာနော်ကျွန်တော်ဖိဟာနော်ပြကြတယ်ပြကြရတော့ small ထက်လောင်းမယ်ဗျာနော်small ထက်လောင်းမယ်small နော် small လောင်းထားတယ်formula ဗျာလွယ်80ရာခိုင်နှုန်းလောက်အနိုင်ရှိအဲဒီ80ရာခိုင်နှုန်းရဲ့ formula တွေဗျာကျွန်တော်ရဲ့ Telegram မှာလာပြီးတော့တောင်းနေရတယ်ဗျာနော် free Telegram မှာလာတောင်းနေရပြချပါတယ်ကျွန်တော်ပြချတော့ကျွန်တော်ပြကိုထလောင်းလိုက်မယ်နော်ပြထလောင်းတယ်formula ဗျာဒီ formula 80ရာခိုင်နှုန်းလောက်အနိုင်ရှိတယ်ဗျာနော်ကျွန်တော်ဒီမှာလောင်းနေတော့တိတ်မစိုးဗျာနော်ကျွန်တော်ပတ်စံထုတ်ထားတော့ကျွန်တော်ဖိထိုးရတယ်နော်ကြောင်လည်းမသိဘူးဖိထိုးရတယ်small ကြောင်ရဗျာနော် small ကြောင်ကျွန်တော် small ကြောင်ကျွန်တော်ဖိကိုဗျာနော်ဖိဖိပေါ်ဗျာနော်ကျွန်တော်ဖိလောင်းလိုက်ရင်formula ဗျာကျွန်တော်ရဲ့ Telegram channel မှာ free တင်ပေးရပါတော့လိုချင်တဲ့ဗလာတိုင်းလည်းရှိနေတာပဲပေါ့ free ဗျာနော်ဘာမှပတ်စံတွေပါတယ်ဝယ်တယ်ဘာမလို့ free ဘာမှမလဲဆိုတော့ပြဗျာနော်မပြချပါတယ်ဒါတော့ဒီနေ့တော့ဒီလောက်ပဲဗျာနော်ကျွန်တော်လာစမ်းရတယ်80ရာခိုင်နှုန်းတော့နိုင်ရ formula လေးကျွန်တော်ရဲ့ Telegram channel ပဲဗျာဒီ comment မှာကျွန်တော်ချပေးရမှာဗျာနော်